Hi,အားလုံးပဲမင်္ဂလာပါကျွန်တော်လာပြောတော့ဘယ်နေကူပါ VMP Talent TH page ကနေပြီးတော့မှကျူဆူလိုက်ပါတယ်ဒီနေ့ပထမဦးဆုံးမြန်မာလူနဲ့ unboxing လုပ်မှဖြစ်ပါတယ် mic လေးကိုเนาะဒါလေးဖြစ်ပါတယ်ကျွန်တော်ပြောရမယ်ဒီဘက်မှာရှိတဲ့သူတွေတကယ်ချင်းတွေကျွန်တော်ကြည့်လို့ရှိရင်တော့ကင်မရာနဲ့ပတ်သက်တာတွေပြီးတော့ electronic နဲ့ပတ်သက်တဲ့ဟာတွေဆိုလို့ရှိရင်ヨドバシカメラものကျွန်တော်ဝယ်လိုက်လို့ရှိရင်ဒါ application လေးကိုသူတို့ရဲ့ application လေးကို download လုပ်ပေးလို့ရှိရင်တော့သူတို့ရဲ့ application လေးပေါ့ဒါလေးကိုဒီလေးဟာ call point ဆိုတဲ့ဟာလေးကိုကျွန်တော် download လုပ်ပေးလိုက်လို့ရှိရင်ဒါကျွန်တော်တို့ရဲ့နာမည်နဲ့ဒီရဲ့လိပ်ဆိုင်နဲ့ဖုန်းနံပါတ်ပိုင်းရပါတော့အဲ့ဒါလေးဖိလိုက်လို့ရှိရင်သူကဝယ်လိုက်လို့ရှိရင်13% ပေါ့နော်73ရာခိုင်နှုန်း point တက်ပါတယ်ဒါကတော်တော်လေးကိုများတဲ့ point လို့ပြောရမှာဥမာရန်10,000နဲ့ဝယ်လိုက်လို့ရှိရင်တော့10,000နဲ့ဝယ်လိုက်လို့ရှိရင်13,000လို့ point ကတက်သွားပေါ့အဲ့ဒီ point နဲ့တခြားပစ္စည်းတွေလည်းတွားဝယ်လို့ရတယ်ဆိုတော့ဒါတော်တော်လေးကိုအဆင်ပြေဥမာရေခဲတက်တာတို့အဝက်ရှော့ဆက်တို့အစ်စ်ဝင်မေဆိုရင်တော့ယူတူဘရှိကင်မရာကိုကျွန်တော်ကတော့အကြံပြုခြင်းနဲ့အဆူဆူမီလုပ်ပေးခြင်းနဲ့ဆိုတော့ဒါကကျွန်တော်ဝယ်လိုက်လို့ရှိရင်ဝယ်ပြီးတော့မှကျွန်တော်ကဖက်ဆန်ကလည်းသုံးတယ်ပြီးတော့ point ကလည်းကျွန်တော်ပြန်ရရဲဆိုတော့ကျွန်တော်တို့ဘာအရှုံးမှမရှိဘူးလေခုသူတို့ရဲ့ campaign လုပ်နေတာ credit card လည်းသူတို့လုပ်လို့ရတယ်တဲ့အဲ့ဒါ credit card နဲ့ဝယ်သုံးမယ်ဆိုရင်လည်းသူက1 point ရပါတော့1 point ရတော့ဥမာ10,000ဘူးသုံးလိုက်လို့ရှင်တော့1000 point အလကားနဲ့ရတော့ဗောနော်အဲ့လိုမျိုးဖတ်သုံးမဲ့အချင်းချင်းကတော့ကိုကဖတ်ဆန်ကလည်းသုံးတယ်ပြီးတော့ point ကလည်းကျွန်တော်ပြန်ရတယ်ဆိုတော့ကျွန်တော်အတွက်ဘာအရှုံးမှမရှိဘူးဆိုတော့မိတ်ဆွေဒီမှာကျွန်တော်ကြည့်နေတဲ့သူတွေဂျပန်မှာကြည့်နေတဲ့သူတွေပါလို့ရှင်တော့ヨドバシカメラမှာぜひ買い物どうぞဆိုတော့ဒီနေ့ကတော့ဒီကောင်ပေါ့နော်ပြောင်းမြန်ကြီး video creator တွေကသုံးတာများပါတယ် food vlog တို့မရှိတာနဲ့မရှိတာနဲ့ဆိုတော်တော်လေးကိုအတန်ကွာတယ်ပေါ့နော်ကျွန်တော်ရဲ့အကြံပြုပေါ့နော်ကိုကတက်နိုင်လို့ရှင်တော့ဒီကောင်က pro wireless pro ထွက်တာတော့ကြာပါပြီကျွန်တော်မြန်မာငွေနဲ့ဆိုရင်တော့ဒီကောင်က16သိန်းလောက်ရှိတယ်ပေါ့နော် wireless pro ဒါကျွန်တော်အရင်ကိုကြိုက်တယ်ကျွန်တော်လည်း review တွေကိုကောင်းကြည့်ပြီးတော့မှဒီကောင်ကိုဝေချင်းဖြစ်ပါတယ်ဒါဒီလိုမျိုးသူတို့ထိပ်ပေးထားမှာနော်ဒီလိုမျိုးလေးပါပါတယ်ဒါ box နှစ်ခုလေးနဲ့ထိပ်ပေးထားတယ်ဒီကောင်ကတော့ပို့တယ်ဒီကောင်ကတော့ကျွန်တော်အထင် accessory ပဲနေမှာဒီကောင်ကတော့သူ့ရဲ့ mic so cool ဒီကောင်ကတော့သူ့ရဲ့ mic ပေါ့USB type C USB type C type C ဖုန်းမှာလည်းသုံးလို့ရတယ်ပြီးတော့ကင်မရာမှာဆိုရင်လည်းသုံးလို့ရတယ်Okay အဲ့ဆိုရင်ကျွန်တော်တို့ဘောက်အရင်ကြည့်မလဲဆို accessory ကနေစကျွန်တော်တို့ကြည့်ရဒီကောင်လဲ type C to type C to lightning ပေါ့နော်ဒီကောင် iPhone 14 Pro တီကို14 တီကိုဒီကောင်သုံးလို့ရတယ်ဒီကောင်ကတော့15မှာဆိုသုံးလို့မရတော့ဘူးပေါ့နော်15မှာဆိုရင်တော့ type C to type C ဖြစ်သွားမှာဖြစ်တယ်ဒီကောင်လေးတွေတန်လေးလေးပေါ့နော်တန်လေးလေးဖြစ်တယ်ခါဝိုင် so cute ဒီကောင်ကတော့သူ့ရဲ့ဘဝပေါ့ပြီးတော့ကျွန်တော်အရင်ကြိုက်တာဒီကောင်3400လောက်ရှိဒီကောင်လေးတောင်မှတော်တော်လေးကိုဈေးကြီးပေါ့နော်ဆိုတော့အရင်ကိုတန်ပါတယ် wireless go to တို့ဘာလို့ဝယ်လို့ရှိရင်တော့အဲ့ကောင်ကတက်ဝယ်ရမှာဆိုတော့တက်ဝယ်ရမှာဆိုတော့သူက9000လို့ကြောက်တော့အဆင်မပြေတော့ဒါကတော့ပုံကြီးလေးတွေကောင်ကတော့ဒီကောင်ပါရနဲ့မပါရနဲ့ဘာကွာလဲဆိုရင်တော့ဒီကောင်ကတော့ကျွန်တော်တို့အပြင်မှာသုံးပြီးတော့မှလေဒီပိုင်းညာကြီးတိတ်လို့ရှိရင်တော့ဒီကောင်တက်ပြီးတော့ဒီလိုမျိုးစကားပြောလိုက်လို့ရှိရင်သူကအတန်လေတန်ကြီးမပါတော့မလို့ဆိုလေတိတ်တဲ့တန်ကြီးမပါတော့ဒီကောင်က5မျိုးထိပ်ပေးထားပါဘောနော်5မျိုး
ဆိုတော့ဒီကောင်ကဟို mini roll ရဲ့ spongy လေးတွေဖြစ်ပါတယ် okay ဒီကောင်ကတော့ wow တင်းနေတော့ဒီကောင်က transmitter နှစ်ခုပြီးတော့ဒီကောင်ကတော့ receiver ပေါ့နော် receiverဒါ power သူ့ရဲ့အောက်မှာအောက်လေးမှာရှိတယ်ဥမာကင်မရာမှာတက်ထားပြီးတော့မှအမေရန်ဖွင့်နေလဲပတိယကုန်ပါလေဆိုတော့ဒီလိုလေးနှိပ်ပြီးလို့ဆိုတော့သူ့ဘာသာ power off တယ်ဆိုတော့ပြန်ဖွင့်မယ်နည်းနည်းလေးဖြည့်ပေးလို့ရှိရင်သူ့ဘာသာဖွင့်ဒီ cloud လေးကတော့အပေါ်မှာ cloud ရှိတဲ့နောက်ထပ်တစ်ခုဒီ cloud လေးကဘာ cloud လေးဆိုရင်တော့ဒါ recorder ပေါ့နော် 16GB ပါတော့ဒီကောင်နဲ့ record လုပ်လို့ရှိရင်တော့ဒီကောင်အထဲမှာပြန်ယူလို့ရပါတော့ဖုန်းကတစ်ခုဖြစ်သွားလို့ရှိရင်လည်းဒီကောင်ထဲမှာအတန်ဒီကောင်ထဲမှာပြန်ယူလို့ရတယ်ဒီကောင်က recorder control လေးပေါ့နော်ဒီကောင်လေးနှိုက်လို့ရှိရင်ဒီကောင်ကအနီရောင်ထွက်လာမှာဖြစ်ပါတယ်ဒီကောင်အနီရောင်ထွက်လာလို့ရှိရင်သူက auto record လုပ်ထားပါတော့ဒါတော်တော်လေးသုံးရအဆင်ပြေတယ်ဖုန်းနဲ့လည်းသုံးလို့ရတယ်ပြင်မှာလည်းတွားဆန်းကြည့်မှာဖြစ်ပါတယ်တန်ဆန်းကြည့်ရအောင် mic လုံးဝမပါတဲ့ဟာဖြစ်တယ်ဆိုတော့ဒီကောင်လေးကတော့အတန်ကိုရန်စင်ပြေတော့ဝင်းနဲ့လည်းစင်ပြေ okay အဲ့ဆိုအပြင်မှာဆန်းကြည့်အောင်10 meter လို့ရှိရဲ့အကွာဝေးပေါ့နော်ကျွန်တော်မြင်ရလားမသိဘူးအတန်လေးကြားရလားမသိဘူးဒါက Rode Wireless Pro ရဲ့သူရဲ့အားသာချက်ပေါ့နော်အဝေးမှာဆိုရင်လည်းတော့အတန်ကြီးလေးရတယ်အတန်ကောင်းလေးရတယ်ဆိုတော့ဒီကောင်ကတော့အဆင်တော်တော်လေးပြေးလို့ peace okay ကျွန်တော်ပြန်အပြင်မှာလဲစမ်းပြီးတော့ဒီတိုင်းတုံးလို့ရဆိုတော့အဆင်တအားပြေး food vlogger တွေရှိလို့ရှိရင်လဲ food vlogger တွေအတွက်ဆိုရင်လဲဒီကောင်ဒီတိုင်းပဲတုံးလို့ရတယ်ဒီအလောက်ထီတော့အတန်ကြေးပေါ့နော်ဆိုတော့ဒီကောင်လေးကိုကျွန်တော်အရင်ကြိုက်ပါတယ် see you in the next video ကြည့်ရှုပေးတဲ့အတွက်အများကြီးကျေးဇူးတင်တယ်နောက်ဗီဒီယိုမှာကျွန်တော်ပြန်ဆုံကြရအောင်ကျွန်တော်အဲ့လိုမျိုးဗီဒီယိုလေးကိုစက်တိတ်လုံးမှာဖြစ်တဲ့အတွက်ကြောင့်ကျွန်တော်ရဲ့vlog တွေပေါ့နော် vlog တွေပြီးတော့ကျွန်တော်ဗီဒီယိုလေးတွေကိုလည်းအများကြီးကျွန်တော် reaction ဗီဒီယိုလေးကိုလည်းကျွန်တော် set လုံးမှာဖြစ်တဲ့အတွက်ကြောင့်ကျွန်တော်ဗီဒီယိုလေးကိုကြိုက်လို့ရှိရင်တော့ကျွန်တော်ရဲ့ Facebook ကို like နဲ့ follow နဲ့ပြီးတော့မှကျွန်တော်ရဲ့ YouTube လေးကိုလည်းကျွန်တော် subscribe လေးလုပ်ပေးခြင်းနဲ့ကျွန်တော်အားပေးကြပါလို့ပြီးတော့ကျွန်တော်ကျေးဇူးအများကြီးတင်ပါတယ်ကျွန်တော်ရဲ့ YouTube account လေးတွေကတော့ဒီမှာပေါ့နော်တင်း okay ကျေးဇူးအများကြီးတင်တယ် see you in the next video peace